မြန်မာနိုင်ငံနောက်ခွက်ချမ်းမှာတောင်စင်တောင်တန်းကြီးတွေတွေ့တန်းနေတဲ့ရခိုင်ရိုးမဆိုတာတဘာဝတရားရဲ့ခံညာထူးဆန်းမှုတွေစုဝေးရနေရတခုပါဒီတောင်တန်းကြီးတွေကထူထပ်လွန်းတဲ့တတော်ကြီးတွေကြောက်ဆောင်ရှုံမြောင်တွေနဲ့ပြည့်နှက်နေပြီးပိုရှေးရခင်တွေကဝေယုံရှိပြီးထွက်ရခတ်တဲ့တောကြီးလို့နာမည်ကြီးပါတယ်ဒေသခံတွေရဲ့ယူဆအရဒီတောနယ်ကြီးထဲမှာလူသူမသိနိုင်တဲ့လှုပ်ဝက်ချက်တွေရှေးဟောင်းစွာပြကြီးတွေနဲ့တောဆောင်နဲ့တောင်ဆောင်ငတ်တွေစိုးစံရနေမြေရှိတယ်လို့ယုံကြည်ကြပါတယ်အဲ့ဒီရခိုင်ရိုးမတောင်ကြီးမှာရှိတဲ့ရွာလေးတရွာမှာတော့ဦးဘတင်ဆိုတဲ့ဝါရင်မုတ်ဆိုးကြီးတယောက်ရှိပါတယ်။သူကအသက်50နာနီးနေပြီဖြစ်ပေမဲ့တန်တန်မာမာရှိနေဆဲဖြစ်ပြီးရိုးမတော်ရဲ့အရေးအကြောင်းကိုလက်ဖွားပေါ်တင်ထားသလိုတီးတဲ့သူတယောက်ပါ။သူနဲ့အတူအမြဲလိုပါလာတတ်တာကတော့အသက်20ကျော်အရွယ်လူငယ်လေးမောင်မင်းပဲဖြစ်ပါတယ်။မောင်မင်းကရွာကတခြားလူငယ်တွေလိုရိုးတက်အလုပ်လုပ်တာထက်တောတောင်တွေကိုချစ်မြတ်နိုးပြီးဥပဒေစီကမုတ်ဆိုးအတက်တင်ညာတွေကိုသင်ယူနေတဲ့တပည့်ရင်းတယောက်ပဲဖြစ်ပါတယ်။ဒီနေ့မှာတော့သူတို့နှစ်ယောက်ကပုံမှန်တောလိုက်နေကြတဲ့ပိုပြီးတောနှက်ကြီးတွေကိုရောက်ရှိနေကြပါတယ်။သူတို့နှစ်ယောက်ရဲ့ပခုံးပေါ်မှာတော့ဂိုးစီလွယ်ထားတဲ့လက်လုံတနက်တွေနဲ့ရိတ်ခါအိတ်တွေကရှိနေပါတယ်။ခုလေးတင်ကျွန်တော်တို့အခုရောက်နေတဲ့နေရာကဂိုနီတောင်ရဲ့နောက်ဖက်ခြမ်းမဟုတ်လား။မောင်မင်းကမောဟိုက်တန်နဲ့မေးလိုက်ပါတယ်။နေအောင်ကြီးကတစ်ပင်ကြီးတွေရဲ့အုပ်ဆိုင်နေတဲ့တရွက်တွေကြားကမနှဲထိုးထွက်နေရတာကြောင့်တောအုပ်ကြီးကနေကင်းကြောင်တောင်မှာတော့မောင်ရီပြိုးနေတယ်လို့ခံစားနေရပါတယ်။ဟုတ်တယ်မောင်မင်း။ငါတို့ဒီဘက်ကိုမလာတာကြာပြီ။ဒါပေမဲ့ဒီတစ်ခေါက်ကတော့မလာလို့ဖြစ်တော့လို့လေ။ဥပဒေကလမ်းဘေးကနွယ်ပင်တွေကိုဓာတ်နဲ့ရှင်ရင်ပြန်ပြေးပါတယ်။ဥပဒေရဲ့မျက်နှာမှာတော့အုံမက်ထက်ပိုပြီးတီကြီးလေးနဲ့တဲ့အရေးရောင်တွေကိုမြင်တွေ့နေရပါတယ်။မှန်တော့သူတို့နှစ်ယောက်ကဒီတောအုပ်ထဲကိုအသက်ဆုံးပြီးလာခဲ့ရတာကတောကောင်ပြစ်ဖို့တတ်မဟုတ်ခဲ့ပါဘူး။လွန်ခဲ့တဲ့တပတ်ခန့်ကရွာကထင်းခွေသွားတဲ့လူငယ်နှစ်ယောက်နမင်းကြီးတောင်ကြီးနားမှာပျောက်ဆုံးသွားခဲ့ပါတယ်။ရွာသားတွေကဝိုင်းရှာကြပေမဲ့ဘာတည်င်းအစအနာမှမတွေ့ရပဲသူတို့ကြိုက်ဆောင်သွားတဲ့ဓာတ်နဲ့ထင်းစည်းတွေကိုပဲသွေးစွန်းလျက်သားတွေ့ခဲ့ရတာပါ။ရွာကလူကြီးတွေကတော့ဒါကသားရဲတိရစ္ဆာန်ကြိုက်တာမဟုတ်ပဲရိုးမတော်ရဲ့ကျိန်စာတစ်ခုကြောင့်လို့ယူဆနေကြပါတယ်။ဥပဒေကတော့မုတ်ဆိုးတယောက်အနေနဲ့ဒီကိစ္စရဲ့အမတ်တရားကိုသိကျင်နေသလိုပျောက်ဆုံးသွားတဲ့လူငယ်တွေကိုအသက်ရှင်လျက်ဖြစ်စေသေဆုံးလျက်ဖြစ်စေပြန်တွေ့လိုတဲ့ရည်ရွယ်ချက်နဲ့ဒီဘက်ကိုလာခဲ့တာပါ။အောင်မဲတတိတာဒီနာအစားပြီးငါတို့ခြေလမ်းတိုင်းကိုတေချာကြည့်ဆိုင်ရမယ်။စိတ်ထဲမှာတောအုပ်ကြီးကငါတို့ကိုစောင့်ကြည့်နေလို့ခံစားနေရတယ်။ဥပဒေရဲ့စကားကြောင့်မောင်မင်းကျော်စိတ်သွားပါတယ်။နေကလည်းတဖြည်းဖြည်းငိုရှိုးတော့မဲ့အချိန်ဖြစ်တာကြောင့်တောကောင်တွေရဲ့အော်ဒန်တွေကပိုပြီးကျဲလောင်လာပါတယ်။ဥပဒေနဲ့မောင်မင်းတို့နှစ်ယောက်ကြောက်ကမ်းပါအစွန်းမှာရက်လိုက်ကြပြီးအောက်ဘက်ကမှောင်တိကျနေတဲ့တောအုပ်ကြီးကိုမေးကြည့်နေမိပါတယ်။လေကအေးစိမ့်ပြီးတိရွက်ချင်းပုတ်တိုက်တဲ့တွေကတခါတရံလူတွေတီးတိုးစကားပြောနေကြသလိုထူးဆန်းစွာကြားနေရပါတယ်။ဟုတ်တယ်။ဟိုအောက်ကတစ်ပင်အုပ်ကြားထဲမှာမိကုံးဝေးလိုမြင်နေရလို့ပဲ။မောင်မင်းလက်ညှိုးထိုးပြတဲ့နေရာကိုဥပဒေမျက်မှောက်ကျုပ်ပြီးတေချာကြည့်လိုက်တယ်တကယ်ပဲမောင်ရီပြိုးစကြောက်ကမ်းမအောက်ခြေကတစ်ပင်ကြီးတွေကြားမှာပါလွာတဲ့မီးခိုးငွေ့ဖြူဖြူလေးတွေကအထက်ကိုလွင့်တက်နေပါတယ်ဒီလိုလူသူမနီးတဲ့တောနက်ထဲမှာမီးခိုးတွေရှိနေဆိုတာလူရှိနေတယ်ဆိုတဲ့အတိတ်ပဲပြောင်းနေတဲ့ကောင်လေးတွေများလားဦးလေမောင်မင်းရဲ့အသက်မှာမျောလင်းချက်အရေးရောင်တွေပါနေပေမဲ့ဥပဒေကတော့ပေါ့ဆပါဘူးသူကတနက်ကိုအသက်အနေထားပြင်လိုက်ရင်ရနိုင်တယ်ဒါပေမဲ့တတိတော်ထားဒီတောထဲမှာကလူသူမဟုတ်တဲ့အရာတွေလည်းလူကိုမြခေါ်တတ်ကြတာစဉ်းကြည့်အောင်သူတို့နှစ်ယောက်ကကြောက်ကမ်းမဘေးကလူတကိုယ်စားလမ်းကျင်းလေးအတိုင်းဖြည်းဖြည်းချင်းဆင်းလာခဲ့ကြပါတယ်ရေကြီးကဆွတ်နေပြီးရေကြီးတွေတက်နေတာကြောင့်ခြေချော်ရင်အသက်အန္တရာယ်ရှိနိုင်ပါတယ်အောက်ခြေကိုရောက်လေထုကပိုပြီးလေးလံလာလေပဲပုံမှန်ဆိုရင်တောထဲမှာကြားရမယ်တောပရိတ်တန်တွေကဒီနေရာမှာတော့လုံးဝကိုစိတ်သုံးနေပါတယ်မိကုံဝေထွက်ရနေရကိုအနီးကပ်လာတဲ့အခါမှာတော့သူတို့မြင်လိုက်ရတာကလူတယောက်နေထိုင်ဖို့လုံးဝမဖြစ်နိုင်တဲ့ဟောင်းနွယ်ဆွေးမြင့်နေတဲ့တဲအိုဖြက်လေးတစ်ခုအဲ့ဒီတဲအိုကြီးတွေကအမိုးတွေကပေါက်ပြဲနေပြီးနေရန်တွေမှာလည်းຫນွယ်ပင်တွေကရစ်ပတ်နေပါတယ်ဒူးစန္ဒာကအဲ့ဒီတဲပြက်ကြီးရဲ့ရှေ့မှာမီးပုံလေးတစ်ခုကဇုံတယောက်ခုနကလေးတွေမီးဖို့ထားခဲ့တယ်လို့ထိန်ထိန်ကြီးနေတာပါပဲလူကြီးလည်းပြုတ်ဦးဝတင်ကအတန်ကြဲကြဲလက်ခေါ်လိုက်ပေမဲ့ပြန်လာတဲ့အတန်ကတော့တောတောင်တွေကြားထဲကပဲ့တင်တန်းကလွဲလို့ဘာမှမရှိနေပါဘူးသူတို့နှစ်ယောက်တဲအိုနာကဖြည်းဖြည်းချင်းကတ်သွားကြပြီး
တဲတွင်းကနေထွက်လာတဲ့အနက်တစ်ခုကသူတို့ရဲ့နှာခေါင်းထဲကိုစူးကနေတိုးဝင်လာပါတယ်အဲ့ဒါကဟောင်းလွှမ်းနေတဲ့အသားပုံနဲ့စေးခါနဲ့ရောရှက်နေတဲ့အနက်ဆိုးကြီးပါဦးလေးကြည့်ပါဦးဒါကဟိုကောင်လေးမေရဲ့ပစိုးစားမဟုတ်လားမောင်မင်းကဘေးနားမှာပြုတ်ကျနေတဲ့သွေးစွန်းတဲ့အဝိစားတစ်ခုကိုကောက်ယူရင်းတုံတုံရင်ရင်ပြောလိုက်ပါတယ်ဥပဒေမျက်နှာပြတ်သွားပါတယ်အဝိစားကတကယ်ပဲပျောက်ဆုံးနေတဲ့ရွာသားလေးတစ်ယောက်ရဲ့အင်ကြီးအဝိစားပါသူတို့နှစ်ယောက်တဲတဲကိုဝင်ဖို့ပြင်လိုက်စင်မှာပဲတဲအိုကြီးရဲ့အမောင်ထဲကနေထူးဆန်းတဲ့အတန်တစ်ခုထွက်ပေါ်လာပါတယ်အဲ့ဒီအတန်ကသွားနှစ်ခုကိုတိုက်နေတဲ့အတန်မျိုးဒါမှမဟုတ်အယိုးချင်းချင်းရိုက်ခတ်နေတဲ့အတန်မျိုးနဲ့တူနေပါတယ်မောင်မင်းကလက်နှိပ်ဓမီနဲ့အတွင်းထဲကိုအမြန်ဆုံးထိုးကြည့်လိုက်တဲ့အခါမှာတော့တဲအိုရဲ့အမိုးထုတ်တန်းပေါ်မှာအစုံတစ်ယောက်ကဇောက်ထိုးတွဲလောက်ခိုနေတာကိုမြင်နိုင်ရပါတယ်လို့လေဥပဒေကတနက်ကိုအသင့်ချိန်လိုက်ပေမဲ့အဲ့ဒီအရာကလျက်စီးလက်တလို့မြန်ဆန်တဲ့အချိန်နဲ့တဲအနောက်ဘက်အမောင်ထဲကိုခုန်ဆင်းပြီးပျောက်ကွယ်သွားပါတယ်သူတို့မြင်လိုက်ရတာကလူနဲ့တူပေမဲ့အရေးပြားတွေကမီးလောင်ထားတယ်လို့မဲတူနေပြီးလက်သေးတွေကအရှည်ကြီးဖြစ်နေတဲ့တရဝါတစ်ကောင်ရဲ့ကြောနောက်ပိုင်းပဲဖြစ်ပါတယ်မောင်မင်းငါတို့နောက်ကျသွားပြီတဲ့နဲ့ဥပဒေကမြေကြီးပေါ်ငုတ်ကြည့်ရင်ပြောလိုက်ပါတယ်မိဘုံရဲ့တစ်ဖက်ချမ်းအမောင်ထဲမှာတော့လူတစ်ယောက်ရဲ့ခြေထောက်တစ်ဖက်ဟာသွေးအလေးလေးနဲ့ပြတ်တောက်လျက်သားရှိနေပါတယ်ဥပဒေနဲ့မောင်မင်းတို့နှစ်ယောက်ကမြေပြင်ပေါ်ကပြတ်တောက်နေတဲ့ခြေထောက်ကိုကြည့်ပြီးသွေးပြတ်သွားခဲ့ကြပါတယ်တော်ထဲမှာသားရဲကြိုက်တာကိုကြုံမှုပေမဲ့အခုမြင်တွေ့ရတာကသားရဲတရိတ်ဆန်တစ်ကောင်ကြိုက်ဖြတ်စားတောက်ထားတာမျိုးမဟုတ်ပဲတစုံတဦးကအနုစိတ်လိဖြတ်ထားလို့ဖြစ်နေတာပါဦးလေးကျွန်တော်တို့ပြန်ရအောင်ဗျာဒါလူထုတ်တာမဟုတ်ဘူးမောင်မင်းရဲ့အတန်တွေကတုံရီနေပြီးခြေထောက်တွေကလည်းအနောက်ကိုဆုပ်မိနေရတာဖြစ်နေပါတယ်ဥပဒေကတော့တနက်ကိုကြစ်ကြစ်ပါအောင်ဆုပ်ကိုင်ရင်အမောင်တူတဲကိုစူးစူးဆိုင်ဆိုင်ကြည့်နေတော့မှာပဲသူ့ရဲ့မုတ်ဆိုးဗီဇကအန်ရဲ့တစ်ခုဟာသူတို့အနီးနားမှာရှိနေပြီဆိုတာကိုတတိပေးနေပုံရပါတယ်ငင်းငင်းနေတဲ့မောင်မင်းအခုချိန်မှာလှုပ်ရှားလေအဲ့ဒီကောင်ကငါတို့နဲ့ပို့ပြီးနီးလာလေဖြစ်မှာမီးပုံနာမခွာနဲ့ဥပဒေကတတိပေးလိုက်ပေမဲ့ပတ်ဝန်းကျင်ကတိတ်ဆိတ်မှုကပိုပြီးခြောက်ခြားဖို့ကောင်းလာပါတယ်လေတိုင်နှောင်းကလည်းရုတ်တရက်ရက်တန့်သွားပြီးတောအုပ်တစ်ခုလုံးဟင်းလင်းမြည်ကြီးဖြစ်သွားသလိုဖြစ်သွားခဲ့ပါတယ်အဲ့ဒီချိန်မှာပဲတဲအိုပြဲရဲ့အနောက်ဘက်တစ်ပင်ကြီးတွေကြားကမျိုးသမီးလေးတစ်ယောက်ရဲ့တီးတွန်းငိုတံကိုကြားလိုက်ရပါတယ်ကူညီရပါဦးရှင်ကျမကိုကူညီရပါဦးအတန်ကအရန်ကိုလူနေပြီးတနာကြီးကကောင်းလွန်လာပါတယ်မောင်မင်းကအတန်ကြားရဘက်ကိုဓမီနဲ့ထိုးကြည့်ဖို့ပြင်လိုက်ပေမဲ့ဥပဒေကလက်နဲ့လှမ်းတလိုက်ပါတယ်ကြည့်တဲ့အတန်တော့ကိုမလိုက်နဲ့ဒါပေမဲ့အတန်ကပိုပြီးနီးကပ်လာပါတယ်မီးပုံရဲ့အလင်းရောင်မရောက်တရောက်နေရမှာအဖြူရောင်တစ်ခုကိုလှုပ်ရှားနေတာတွေ့လိုက်ရတယ်အဲ့ဒါကသပင်ဖျိုဖျဲနဲ့အမျိုးသမီးတစ်ယောက်ပါသူမကမြေကြီးပေါ်မှာတူးထောက်ထိုင်နေပြီးမျက်နှာကိုလက်နဲ့အုပ်ခါရှိုက်ကြီးတငင်ငိုနေတာဖြစ်ပါတယ်မောင်မဲငါပြောတာနားထောင်ဒါကလူမဟုတ်ဘူးရိုးမတော်တွေကဒီလိုနေရာမျိုးမှာဘယ်မျိုးသမီးမှတယောက်တည်းရှိမနေနိုင်ဘူးဥပဒေကတိုးတိုးလေးတတိပေးရင်တနက်မောင်းကိုတင်လိုက်ပါတယ်ဒါပေမဲ့ဦးလေးသူကသွေးတွေနဲ့ဗျဒဏ်ရာရထားတဲ့ပုံပဲမောင်မင်းကပြောရင်းနဲ့ဓမီအလင်းရောင်ကိုအဲ့ဒီအမျိုးသမီးစီတက်တက်ထိုးလိုက်တဲ့အခါမျိုးသမီးကသူ့ရဲ့လက်ကိုဖြည်းဖြည်းချင်းဖယ်လိုက်ပါတယ်သူ့မျက်နှာမှာမျက်လုံးတွေမရှိဘူးပုတ်ဟောင်းလောက်ဖြစ်နေတဲ့မျက်တွင်းနဲ့ကြီးနှစ်ခုထဲကနေသွေးပုတ်ပြီးစီးကြလာတာပါဇက်ကြီးကတော့နေရွက်နားထိကဲအားနေပါတယ်မျိုးသမီးကမတက်ရက်လိုက်တဲ့အခါသူ့ရဲ့ကိုယ်လုံးကပုံမှန်လူထက်2ဆလောက်ရှည်ထွက်လာပြီးလက်မောင်းတွေကမြေကြီးကိုထိမတက်ရှည်နေရသွားပါတယ်သူမကရက်စီးလက်တလို့မြန်ဆန်တဲ့အချိန်နဲ့ဥပတင်တို့စီခုံဝင်လာပါတော့တယ်ဥပတင်ရဲ့လက်လုံတနက်တန်ကတောတောင်တစ်ခုလုံးဟိမ့်ထွက်သွားပါတယ်တနက်ပြောင်းဝါကထွက်လာတဲ့မီးကုန်းငွေချာမှာထိုတရဝါကြီးကလဲကျသွားသလားခပ်ပြေးသွားသလားဆိုတာကတော့မခွဲခြားနိုင်ခင်မှာပဲတဲအိုကြီးအပေါ်ကနေနောက်ထပ်ရိုးချင်းရိုက်ခတ်တဲ့အတန်တွေအချက်ပေါင်းများစွာထွက်ပေါ်လာပါတယ်ဦးလေးဟိုမကြီးဘောင်မင်းရဲ့ဓမီအောင်မှာမြင်လိုက်ရတာကတော့တဲအိုပြက်ကြီးရဲ့အမိုးပေါ်နဲ့တစ်ကိုင်းမြေပေါ်မှာအဲ့ဒီလိုတက်တော်ဝါမျိုး9កောင်ထက်မကဝိုင်းရံထားကြတာပဲသူတို့အားလုံးရဲ့မျက်လုံးတွေကဓမီအောင်အောက်မှာหนีရဲတောက်နေကြပါတယ်ငါတို့ဝိုင်းကပ်လိုက်ရပြီမောင်မင်း
ဦးဝတင်ရဲ့အတန်မှာပထမဆုံးအကြိမ်တုံ့လုံးမှုတွေပါဝင်လာပါတော့တယ်။တဲအိုပြကြီးကိုဝိုင်းရံထားကြတဲ့တရားဝါတွေရဲ့ညီရဲတဲ့မျက်လုံးတွေကမီးပုံရောင်ပြန်ဟပ်ပြီးမီးတောက်တွေလိုတောက်ပနေပါတယ်။သူတို့လှုပ်ရှားမှုတွေကလူသားတွေတော့မဟုတ်ပဲအစ်စ်အမြစ်တွေအားလုံးကပုံပံမဟုတ်သလိုတွန့်လိန်နေကြပါတယ်။မောင်မင်းမီးပုံတွေကိုထင်းချောက်တွေကုန်ဖြစ်တဲ့မီးကိုကြီးဆုံးဖြစ်အောင်လုပ်ဦးဝတင်ကအော်ပြောရင်သူလွယ်ထားတဲ့ရိတ်ခါအိတ်ထဲကအချောက်ခံထားတဲ့ငြူတီးကြောက်အိတ်ကိုဆွဲထုတ်လိုက်တယ်။သူတို့ကမုတ်ဆိုးတွေဟာတောထဲမှာအန်ရည်တစ်ခုခုကြုံရင်သုံးဖို့အဲ့ဒီငြူတီးမုံနဲ့စားတွေကိုအမြဲစောင့်ထားတတ်ကြပါတယ်။ဒီကောင်တွေကအလင်းရောင်ကိုမုန်းတာမဟုတ်ဘူး။အလင်းရောင်အောက်မှာသူတို့ရဲ့အရှိန်ဟော်ရော့ကျသွားတာ။မောင်မင်းကကြောက်လဲနေပေမဲ့ဥပတင်ရဲ့စကားကိုနားထောင်ပြီးမီးပုံတွေကတစ်ချောက်တွေအကုန်ပစ်ထည့်လိုက်ပါတယ်။မီးတောက်တွေဝုန်းကနေထိတ်ထိန်ကြီးလာပါတယ်။ဥပတင်ကတော့မြုပ်တီးမော့အိတ်ကိုဖောက်ပြီးမီးပုံတွေကိုတခါတည်းပစ်ထည့်လိုက်တယ်။အဲ့ဒီအချိန်မှာပဲတောထဲမှာတခါမှမကြားဘူးတဲ့အတန်ဆူဆူရှာရှာကြီးတစ်ခုထွက်ပေါ်လာပါတော့တယ်။အဲ့ဒီအကောင်တွေကမီးပုံငွေကြောင်မျက်လုံးတွေပူဆက်သွားသလိုအတန်တွေအော်ဟစ်ပြီးနောက်ကိုဆုတ်သွားကြပါတယ်။ဒါပေမဲ့သူတို့ထွက်မပြေးကြဘူး။တဲအိုရဲ့အမိုးပေါ်မှာပဲတွဲလောက်ကိုရင်သူတို့တွေကိုစောင့်ကြည့်နေကြပါတယ်။ဦးလေးဒီမှာတခုရှိတယ်။မောင်မင်းကတဲအိုရဲ့နေရာမှာကတ်နေတဲ့အမတ်သားတစ်ခုကိုတွေ့သွားပါတယ်။အဲ့ဒါကမြေပြူနဲ့ဆွဲထားတဲ့ပုံမျိုး။ဒါပေမဲ့သွေးတွေနဲ့ရေးထားတာဖြစ်နိုင်ပါတယ်။အဲ့ဒီအမတ်သားကိုမြင်လိုက်ရတဲ့အခါဦးဝတင်ကမျက်လုံးတွေပြူးကျဲသွားခဲ့ရပါတယ်။ဒါကရိုးမရဲ့သွေးဆုံညာအမတ်သားပဲ။ဒီနေရာကသူတို့ရဲ့အစာစားခြင်းဖြစ်ရမယ်။အဲ့ဒီအချိန်မှာပဲတဲအိုပြဲရဲ့အမိုးကပြိုကျလာခဲ့ပါတယ်။ဝုန်းကနေအတန်နဲ့အတူပြိုကျလာတဲ့အမိုးအောက်ကနေထိုတရဝါတွေကသူတို့စီကိုအစုလိုက်အပြုံလိုက်ခုန်ချလာခဲ့ကြပါတယ်။မောင်မင်းပြေးကြောက်ကမ်းမဘက်ကိုပြေးအဲ့ဒီမှာရေတကွန်ရှိတယ်ရေတကွန်ထဲကိုခုန်ချလိုက်။ဥပတင်ကတနက်ကိုနောက်ဆုံးကြံတဲ့ကြီးတောင်းနဲ့အတူမိုးပေါ်ကိုပစ်ဖောက်လိုက်ပါတယ်။အတန်ကြဲကြဲကြောင့်အဲ့ဒီကောင်တွေခဏတာငြိမ်သက်သွားတဲ့အချိန်ကိုခွင်ကောင်းယူပြီးသူတို့နှစ်ယောက်ကတောနက်တဲကိုအသက်လူပြီးပြေးကြပါတော့တယ်။အနောက်ကနေအယိုးအယိုးချင်းရိုက်ခတ်တန်တွေနဲ့အတူတရဝါတွေရဲ့တဟားဟားရေမောတန်တွေကနားစီကိုကွဲမတက်လိုက်လာပါတော့တယ်။ညင်းရဲ့မောင်တူထဲမှာဥပတင်နဲ့မောင်မင်းတို့ကအသက်ရှူတန်ကလွှဲရင်ဘာမှမကြားရတော့ပါဘူး။မောင်မင်းကပြေးနေရင်းနဲ့ဓမီးနဲ့နောက်ကိုထိုးကြည့်လိုက်တဲ့အခါအဲ့ဒီကောင်တွေကမြေကြီးပေါ်မှာမဟုတ်ပဲတစ်ပင်တွေပေါ်ကနေမြောက်တွေလိုလှည့်မြောက်သောခုတ်ကူးပြီးသူတို့နောက်ကိုလိုက်ပတ်နေတာတွေ့လိုက်ရပါတယ်။ဦးလေးသူတို့ကနောက်ကနေလိုက်လာတာဗျ။ဥပတင်ကဓားကိုဆွဲထုတ်လိုက်တယ်။ငါတို့ရေတကိုနားရောက်ဖို့စက္ကန့်30ပဲလိုတော့တယ်။မင်းဘာမှမကြည့်နဲ့ငါနောက်ကပဲတက်ပြေး။ဒါပေမဲ့သူတို့ရှိတဲ့ကတစ်ပင်ကြီးပေါ်ကနေအဖြူရောင်အရေးတစ်ခုကဇောက်ထိုးပြုတ်ကျလာပြီးသူတို့ရဲ့လမ်းမကိုပိတ်ဆို့လိုက်ပါတော့တယ်။အဲ့ဒီကောင်တွေကသူတို့မြင်မှုတဲ့တရဝါတွေထက်ပိုပြီးတော့မှကြီးမားပြီးပိုပြီးတော့မှကြောက်ဖို့ကောင်းနေပါတယ်။အဲ့ဒီကောင်တွေရဲ့မျက်လုံးတွေကတခြားကောင်တွေလိုမဟုတ်ပဲခရဲရောင်တန်းနေပြီးခေါင်းပေါ်မှာတော့ရွှွန့်တွေသွေးတွေနဲ့ရောထွေးနေတဲ့ရှည်လျားတဲ့သပင်အစုအဝေးတွေကဖယိုဖယဲဖြစ်နေပါတော့တယ်။သူမကသူတို့နှစ်ယောက်ကိုမြင်တော့အတန်ကျဲကြီးနဲ့ဝုန်းနဲ့အော်ဟစ်လိုက်ပါတယ်။အဲ့ဒီအတန်ကလူအော်တန်မဟုတ်ပဲတားရဲတကောင်ရဲ့ဟိဟောက်တန်နဲ့တူနေပါတယ်ဦးလေးဒီကောင်ကြီးကအကြီးပဲဗျ။မောင်မင်းကနောက်ကိုခြေထောက်အနှဲငယ်ဆုပ်လိုက်မိပါတယ်။ဥပတင်ကတော့သူ့ရဲ့ဓာတ်ကိုတင်းတင်းကြက်ကြက်ဆုပ်ကိုင်းရင်မောင်မင်းကိုအမိတ်ပေးလိုက်တယ်။အဲ့ဒီဘက်ကတစ်ပေဘက်ကိုပြေး။ငါဒီကောင်ကိုခဏချိန်ဆွဲထားမယ်။ငါအတန်ကြားမှဒီတကုံဘက်ကိုပြေးသွား။ဖြစ်ဘူးဦးလေးကျွန်တော်ဦးလေးကိုပြမထားခဲ့နိုင်ဘူး။စကားမများနဲ့ငါတို့နှစ်ယောက်တွေ့မှထက်တယောက်ယောက်ကအသက်ရှင်ပြီးရွာပြန်ရောက်ဖို့အရေးကြီးရဲ့။ဥပတင်ကပြောဆူဆူနဲ့ဓာတ်ကိုရွယ်ပြီးအဲ့ဒီတတဝါစီကိုရဲရဲဝုန်းဝဲမဲ့တိုးလိုက်ပါတယ်။အဲ့ဒီတတဝါကသူ့ရဲ့ရှည်လျားတဲ့လက်သေးတွေနဲ့ဥပတင်ကိုတိုက်ခတ်လိုက်ပေမဲ့ဥပတင်ကကျွမ်းကျင်တဲ့မုတ်ဆိုးတယောက်ပြီးငုတ်ရှောင်လိုက်ပြီးသူ့ရဲ့ဓာတ်နဲ့အဲ့ဒီအကောင်ပေါင်ကိုအားကုန်လွှဲပြီးခုတ်လိုက်ပါတယ်။အဲ့ဒီကောင်ကနာကျင်ပြီးអော်တဲ့အတန်နဲ့អော်ဟစ်ပြီးနောက်ကိုဆုတ်သွားပါတယ်။ဥပတင်ကအခွင့်ကောင်းယူပြီးမောင်ဝင်းရေးတော့နောက်တစ်ချိန်အော်ပြောလိုက်ပါတယ်။မောင်မင်းကမျက်ရည်တွေဝဲနေပေမဲ့ဥပတင်ကိုစိတ်မချစွာကြည်ရင်တစ်ပင်တွေကြားထဲကိုအချိန်နဲ့ပြေးသွားပါတယ်။သူ့နောက်မှာတော့အယိုးအယိုးချင်းရိုက်ခတ်တန်တွေကသူ့နောက်ကိုတကောင်ပြီးတကောင်လိုက်လာတာကိုသူကြားနေရပါတယ်
မောင်မင်းပြေးနေရင်းနဲ့ဓမီအောင်အောက်မှာရေတကုံရဲ့အတန်ကိုကြားလိုက်ရပါတယ်။အဲ့ဒီရေတကုံကရခိုင်ရိုးမရဲ့နာမည်ကြီးအစေရေတကုံပဲ။အဲ့ဒီရေတကုံထဲကိုခုံချလိုက်ရင်အောက်ဘက်ကမြစ်လက်တဲ့စီရောက်သွားနိုင်တယ်လို့ဦးဖတင်ပြောဘူးလေ။ဒါပေမဲ့သူအဲ့ဒီရေတကုံနာရောက်ခါနေပါပဲသူ့ရှေ့ကိုအရေးမဲကြီးတွေကအမြဲလုံးခက်ကြော်ပြီးပိတ်ဆို့လိုက်ပြန်ပါ။အခုသူ့ရှေ့မှာရှိနေတာကတရဝါတစ်ကောင်တည်းမဟုတ်ပဲ၃ကောင်တော့ဖြစ်နေပါတယ်။သူတို့တွေကမောင်မင်းကိုဝင်းရံထားရင်တဖြည်းဖြည်းချင်းညီးကပ်လာပါတယ်။မောင်မင်းကနောက်ကိုပြန်ဆုပ်ရင်းရေတကုံရဲ့အစွန်ဆုံးဘက်ကိုရောက်ရှိသွားပါတယ်။သူ့အောင်မှာတော့အနက်ဆိုင်ဆုံးရေကန်ကြီးရှိနေတယ်။ဒီနေ့တော့ငါတို့နှစ်ယောက်လုံးတရားတော့မှာပဲလား။မောင်မင်းတွေးလိုက်မိပါတယ်။အဲ့ဒီအချိန်မှာပဲရေတကုံအပေါ်ဘက်ကနေဦးဖတင်ရဲ့အော်တန်ခတ်ပေါ်လာပါတယ်။မောင်မင်းရေထဲကုန်ကြလိုက်စမ်းငါ့ကိုစောက်နေတော့နဲ့ဥပဒေကအဲ့ဒီကောင်တွေရဲ့အလဲကိုပြေးဝင်လာပြီးသူတို့ရဲ့အာယုံကိုဖျက်ဆီးပစ်လိုက်ပါတယ်။မောင်မင်းကနောက်ဆုံးအချိန်ဖြစ်ရေတကုံအောက်ကိုခုန်ချဖို့ပြင်လိုက်စင်မှာသူ့ရဲ့နောက်ကျောကတစုံတစ်ယောက်ကလက်သေးတွေနဲ့အားပြင်းပြင်းလာဆွဲလိုက်ပါတယ်။မောင်မင်းရဲ့ကြောဘက်ကိုအေးဆက်တဲ့လက်သေးရှည်ကြီးတွေနဲ့ဆွဲချစ်လိုက်တဲ့အခါမှာတော့သူ့ရဲ့အင်ကြီးတွေကစုပ်ပြဲသွားပြီးပခုံးသားမှာသွေးတွေစီးကျလာပါတယ်။နာကျင်မှုနဲ့အော်ဟဲလိုက်ရင်သူ့ရေတကုံအစွန်းဘက်ကိုရိုင်နဲ့ဖြစ်သွားပါတယ်။မောင်မင်းရေထဲကုန်ကြလိုက်ဘူးချက်ချင်းဥပတင်ကတရဝါနှကောင်ကိုဓာတ်နဲ့ဝေရန်ကထိန်းထားရင်အော်ဟစ်လိုက်ပါတယ်ဥပတင်ရဲ့လက်မောင်းမှာလည်းဒဏ်ရာတွေနဲ့သွေးတွေဆူရွှဲနေပြီးမောင်မင်းကအသက်ရှူတမ်းပြင်းနဲ့နောက်ကိုတလန်းဆုပ်လိုက်ရင်ရေတကုံအောက်ကိုအမောင်လူတွေကိုငေးကြည့်နေမိပါတယ်အောက်ဘက်မှာအနက်ဆိုင်ဆုံးရေကန်ကြီးကသူ့ကိုစောင့်ကြိုနေတယ်လို့ပါပဲသူ့ကိုဆွဲထားတဲ့တရဝါရဲ့လက်သေးတွေကပိုပြီးတင်းကျပ်လာပါတယ်အဲ့ဒီတတဝါရဲ့ပုတ်အဲအနံ့ကသူ့နှာခေါင်းဝမှာစူးနေပြီးသူ့နားမှာတော့ဆိုတဲ့ရဲတံမျိုးနဲ့ရဲမောနေပါတယ်။မောင်မင်းကမတွန့်ဆုတ်တော့ပါဘူး။သူခါမှချီထားတဲ့ဓမြောင်ကိုဆွဲထုတ်လိုက်ပြီးနောက်ကိုလှည့်ကြည့်စရာမလိုပဲအနောက်ဘက်ကိုအားကုန်လွှဲပြီးခုတ်ချလိုက်ပါတယ်။တရဝါရဲ့လက်ကိုထိမှန်သွားတဲ့အတွက်လက်သေးတွေအားလုံးယော်သွားချိန်မှာပဲသူရေတကုံအစွန်းကနေလေထဲကိုခုန်ချလိုက်ပါတော့တယ်။ရေထဲကိုကျသွားတဲ့အခါမှာတော့ရေတွေကအေးဆက်လွန်းတာကြောင့်သူ့ခန္ဓာကိုယ်ကတုံရီသွားရပါတယ်။ဒီရောက်ထဲမှာသူ့အသက်ကိုအော်ရရင်တက်နိုင်သမျှဝေးရာကိုကူးခတ်သွားလိုက်တယ်။ရေကန်ကြီးကအောက်ဘက်မှာအလွန်နဲ့ပြီးကြောက်ဆောင်တွေများလွန်းတာကြောင့်သူပဲရောက်လို့ရောက်နေမှန်းတော့မသိနိုင်တော့ပါဘူး။အပေါ်ဘက်ကနေကြည့်လိုက်တဲ့အခါတော့ရေတကုံထိတ်မှာဦးဘတင်ရဲ့အော်တန်တွေတရဝါတွေရဲ့ဟိန်းဟောက်တန်တွေကအဝေးကြီးမှာကြံရစ်ခဲ့သလိုပါပဲ။မောင်မင်းကရေပေါ်ပြန်တက်ပြီးအသက်ကိုလူရှူလိုက်တယ်။သူကန်းဆက်ရအောင်ကူဖို့စူးစမ်းပေမဲ့သူပခုံးတန်ရကြောင့်အားမရှိတော့ပါဘူး။အဲ့ဒီအချိန်မှာပဲရေတကုံရဲ့အောက်ခြေမှာအလင်းရောင်တစ်ခုကိုသူမြင်လိုက်ရတယ်။အဲ့ဒါဓမီရောင်မဟုတ်ဘူး။ရေထဲမှာတောက်ပနေတဲ့အစိမ်းရောင်အလင်းတန်းတွေသူအဲ့ဒီအလင်းတန်းတွေဘက်ကိုကြည့်လိုက်တဲ့အခါရေအောက်မှာလူဦးကောင်းခွန်တွေနဲ့အယိုးစုတွေအများကြီးပြန်ကျဲနေတာကိုမြင်လိုက်ရတယ်။ဒီနေရာကတရဝါတွေရဲ့အစားကြီးနေမကပဲသူတို့ရဲ့တင်းချိုင်းမြေဖြစ်နေတာပဲ။မောင်မင်းကြောက်လန့်တကြားနဲ့ကန်းဆက်ကိုတက်ဖို့ကြိုးစားလိုက်တဲ့အခါသူ့ရဲ့ခြေထောက်ကိုတစုံတစ်ခုကရေအောက်ကနေလာဆွဲနေပြန်ပါတယ်။သူရေအောက်ကိုငုံကြည့်လိုက်တဲ့အခါရေထဲမှာနစ်မြုပ်နေတဲ့အလောင်းတွေကတစ်ခုကသူ့ကိုအသက်ရှင်နေရတာမျက်လုံးတွေနဲ့မောကြည့်နေတာကိုမြင်လိုက်ရပါတယ်။ကိုညီပါအဲ့ဒီအလောင်းကပါဇက်လုပ်ပြီးပြောနေတာပါ။မောင်မင်းရဲ့ရင်ထဲမှာတော့ကြောက်စိတ်တွေထက်ပိုတဲ့အရာတစ်ခုကပေါက်ကွဲထက်လာပါတယ်။သူမသေးရဘူး။သူဒီနေရာကနေလွတ်မြောက်ဖို့လိုတယ်။သူ့ခြေထောက်ကိုအားကုန်ယုံပြီးအဲ့ဒီအရာစီကနေလွတ်အောင်ရုပ်ခတ်လိုက်တယ်။သူကန်းဆက်ကိုရောက်တဲ့အခါကြောက်ဆောင်တော့မှပုံးကွယ်လိုက်ပြီးအပေါ်ဘက်ကိုမောကြည့်လိုက်မိတယ်။ရေကုံပေါ်မှာတော့ဥပတင်ကိုတရဝါ9កောင်လောက်ကဝိုင်းထားပြီးဖြစ်နေပါတယ်။ဥပတင်ကတော့နောက်ဆုံးကြံတဲ့တနက်ကြီးစံကိုတင့်ပြင်ထားပြီးသူ့ကိုမကြည့်ပဲတောထဲထွက်ပြေးဖို့အချက်ပေးနေပါတယ်။မောင်မင်းရေတော့ဥပတင်ရဲ့အတန်ဆုံးမှာပဲတရဝါကြီးတွေကဥပတင်စီကိုတပြိုင်နက်တည်းခေါ်အုပ်လာကြပါတယ်။ဥပတင်ရဲ့နောက်ဆုံးအော်တန်ကြီးကတောအုပ်တစ်ခုလုံးကိုပဲ့တင်ထပ်သွားပြီးနောက်မှာတော့အရာအလုံးတိတ်ဆိတ်သွားပါတယ်။မောင်မင်းတယောက်ကြောက်ဆောင်အပွဲမှာပုံနေရင်အသက်ကိုမနှဲလူရှူနေရပါတယ်။သူ့ရဲ့ရေခုံတန်တွေကရေတကုံအတန်ထက်တောင်ပိုပြီးကျယ်လောင်နေသလိုပါပဲ။မောင်မင်းကောင်းကိုတာမော့ပြီးအပေါ်ဘက်ကိုမောကြည့်လိုက်ပါတယ်။ရေတကုံထိတ်မှာတော့ခုနကမြင်ရတဲ့တရဝါတွေကပျောက်ကွယ်သွားပါပြီ။ဥပတင်ရဲ့တနက်တန်ကိုလည်းမကြားရတော့ပါဘူး။အကောင်လုံးကပုံမှန်တိုက်ဖြစ်သွားသလိုပဲ။ဒါပေမဲ့ဥပတင်ကတော့မရှိတော့ပါဘူး။ဦးလေးတင်သူတူတိုးလေးအော်ခေါ်လိုက်ပေမဲ့ဘယ်သူမှပြန်မထူးပါဘူး
သူ့မျက်လုံးထဲမှာတော့ခုနကဥပဒေနောက်ဆုံးကြံခဲ့တဲ့ကြီးစံကိုမောင်းတင်လိုက်တဲ့မြင်ကွင်းကလွဲပြီးဘာမှမရှိတော့ဘူးဥပဒေကသူ့ကိုအသက်ရှင်စေခြင်းလို့ကိုပေးဆက်သွားခဲ့တာပါအဲ့ဒီအတွေ့ကမောင်မင်းရဲ့ရေဘက်ကိုတစားကြီးဖြိုခွဲနေလို့ပါပဲသူကက်ဆာကနေရာယူလိုက်ပြီးကိုပြန်စစ်ဆေးလိုက်တယ်ပခုံးကတန်ရာကသွေးတွေယိုနေတော့ပဲသူအင်ကြီးစားကိုဆွဲဖျက်လိုက်ပြီးဒန်ယာကိုတင်းကြပ်စီးလိုက်တယ်အခုသူရွာချက်ချင်းပြန်မှဖြစ်မယ်တောထဲမှာဆက်နေရင်သူကလည်းတေမှာပဲဒါပေမဲ့သူပြန်လှည့်ဖို့ပြင်လိုက်တဲ့အချိန်မှာပဲသူ့နောက်ကျောကတောအုပ်ထဲမှာတီးတူးစကားပြောတဲ့တွေကြားလိုက်ရတယ်အဲ့ဒီကောင်ရေကန်နဲ့ခုန်ချသွားတာအဲ့ဒီကောင်ကိုဖမ်းရမယ်သူကနောက်ဆုံးကောင်ပဲအဲ့ဒီအတန်တွေကလူအတန်နဲ့ဆင်တူတယ်မောင်မင်းလည်းကြောက်ဆောင်အောက်မှာပြန်ဝေးနေလိုက်တယ်သူအတန်လာရဘက်ကိုကြည့်လိုက်တဲ့အခါတောအုပ်ထဲမှာမီးတုပ်တွေကိုင်ဆောင်ထားတဲ့လူတစုကိုမြင်လိုက်ရတယ်သူတို့ကလူတွေလားဒါမှမဟုတ်တော်ဝါတွေကလူရောင်ဆောင်ထားကြတာလားသူတို့ကတောအုပ်ကိုစနစ်တကျဝိုင်းထားသလိုမျိုးဖြည်းဖြည်းချင်းလမ်းလျှောက်လာတာလူဒီနားမှာပဲရှိရမယ်လမ်းရနေမောင်မင်းကျင်တွေခုံလာတယ်အနက်ဆိုတာသူ့ရဲ့ပခုံးကသွေးနှံကိုပြောတာလားလူဒီနေရာကထွက်ပြေးဖို့ကြိုးစားရင်အဲ့ဒီလူတွေနဲ့ထိတ်တိုက်တွေ့မှတေးကြတယ်ဒါပေမဲ့ဒီမှာဆက်နေရင်လေသူတို့ရှာတွေ့ကောင်းမှာပဲမောင်မင်းလက်ထဲမှာကြံနေတဲ့တမြောင်လေးကိုကြည့်လိုက်တယ်အဲ့ဒါကသူ့အတွက်တစ်ခုတည်းသောလက်နက်ပဲသူအသက်ကိုအောင်ပြီးကြောက်ဆောင်အကွယ်ကနေထွက်ဖို့ပြင်လိုက်တဲ့အခါရေတကုံအောက်ခြေကျမ်းမြေပေါ်မှာတစုံတစ်ခုကရေပေါ်ကိုတက်လာနေတာကိုမြင်တွေ့လိုက်ရတယ်အဲ့ဒါကဦးလေးဘတင်ရဲ့အုတ်ထုတ်ပဲဥပတင်သူတကယ်ပဲတည်သွားပြီလားဟုတ်ရေထဲမှာလှုပ်ရှားနေတာဥပတင်ရဲ့အုတ်ထုတ်တယ်မဟုတ်ဘူးတစုံတစ်ခုကမောင်မင်းကြီးကိုတဖြည်းဖြည်းချင်းတိုးလာနေတာအဲ့ဒါလူတစ်ယောက်ရဲ့လက်ပဲမောင်မင်းငါတီးပါအဲ့ဒါဥပတင်ရဲ့အသက်ဥပတင်အသက်ရှင်နေသေးတယ်မောင်မင်းမျက်ရည်တွေကျလာပြီးရေထဲကိုချက်ချင်းပြန်ဆင်းဖို့ပြင်လိုက်တယ်ဒါပေမဲ့သူ့ရှိကလူစုကသူ့ကိုမြင်သွားပြီးဟိုမှာအဲ့ဒီမှာလူစုရဲ့ဝိုင်းအော်တန်နဲ့အတူမီးတုပ်တွေကမောင်မင်းရှိတဲ့ဘက်ကိုဝိုင်းအောင်လာကြပါတော့တယ်မောင်မင်းရဲ့ရေကုန်တန်တွေကတုံးနဲ့ညီးနေပါတယ်သူ့ရှိကလာနေတဲ့မီးတုပ်တွေကင်ထားတဲ့သူတွေကတဖြည်းဖြည်းနီးကပ်လာနေပြီးသူရေထဲကိုငုံကြည့်လိုက်တဲ့အခါရေပေါ်မှာပေါ်နေတဲ့အုတ်ထုံနားမှာဥပတင်ရဲ့လက်တစ်ဖက်ကိုတွေးလိုက်ရပါတယ်ဥပတင်အသက်ရှိနေပါသေးတယ်ဒါပေမဲ့လူလှုပ်ရှားနိုင်တဲ့ပုံတော့မပေါ်ပါဘူးဦးလေးတေကျွန်တော်လာပြီမောင်မင်းကမီးတုပ်တွေကင်ထားသူတွေရဲ့အာယုံကိုလှည့်စားဖို့အတွက်အနီးနားကကြောက်တုံးကြီးတစ်ခုကိုရေထဲကိုအားကုန်ပစ်ချလိုက်ပါတယ်တနက်ပြစ်တန်တဲ့အတူရေတွေကဝုန်းကနေပြန်ထွက်လာတဲ့အချိန်မှာတော့မီးတုပ်တွေကင်ထားတဲ့သူတွေကအဲ့ဒီဘက်ကိုလှည့်ကြည့်လိုက်ကြပါတယ်အဲ့ဒီခိုက်တဲ့မှာပဲမောင်မင်းကရေထဲကိုခုန်ချလိုက်ပြီးဥပတင်ရှိရဲ့နေရာကိုအမြန်ကူးသွားခဲ့ပါတယ်ရေအောက်မှာဥပတင်ကိုဆွဲယူလိုက်တဲ့အခါမှာတော့သူ့ရဲ့မျက်လုံးတွေကပိတ်လျက်သားသူ့ရဲ့နှလုံးခုန်တန်းကိုစမ်းကြည့်တဲ့အခါမှာတော့အားနဲ့နေတဲ့ပုံပေါ်ပေမဲ့ခုန်နေပါသေးတယ်မောင်မင်းကဥပတင်ကိုခုံးပေါ်တင်ပြီးရေကန်ရဲ့တစ်ဖက်ချမ်းမှာရှိတဲ့လှိုင်ကိုပေါက်ဝါစီဘက်ကိုအမြန်ကူးခတ်သွားပါတယ်အဲ့ဒီပါရေထဲမှာရှိရဲ့နောက်ကအော်တန်တွေလိုက်လာပြီးမီးတုပ်တွေကရေပြင်းပေါ်ကိုကျရောက်လာတယ်မောင်မင်းလှည့်မကြည့်တော့ပါဘူးသူလှိုင်ကူအပေါက်ဝါကိုရောက်တဲ့အခါဥပတင်ကိုအသာအရာချထားပြီးလှိုင်ကူဝါကိုတွန်းပို့ပေးလိုက်တယ်လှိုင်ကူထဲမှာတော့အမောင်တုကလွှမ်းမိုးထားပေမဲ့တခုခုထူးဆန်းနေပါတယ်လေထဲမှာစိုးထိုင်းတဲ့အနံ့မျိုးမဟုတ်ပဲနန့်တာနန့်လိုစေးကားနန့်လိုရနေပါတယ်မောင်မင်းကလှိုင်ကူထဲကိုပိုနက်ဝင်သွားတဲ့အခါသူတုံလှုပ်သွားခဲ့ရပါတယ်လှိုင်ကူရဲ့နေရာတွေထဲမှာပပူးထူထားတဲ့ရုပ်ထုတွေရှိနေပါတယ်အဲ့ဒီရုပ်ထုကရိုးမတော်တွေကလူတွေမဟုတ်ပဲရှေးခေတ်အဝတ်စားတွေကိုဝတ်ဆင်ထားတဲ့လူတွေရဲ့ပုံစံမျိုးပါသူတို့ကဘသူတွေလဲဥပတင်ကဖြည်းဖြည်းချင်းမျက်လုံးခွင့်လာတယ်သူကမောင်မင်းရဲ့လက်ကိုတင်းဆုပ်ကိုင်ရင်တိုးလေးပြောပြတယ်မောင်မင်းဒီလိုင်ကူကဒီတော်ကြီးရဲ့အစ်စ်အမှန်ပဲအဲ့ဒီပြင်ပကအကောင်တွေကဒီလူတွေကိုကြောက်တာငါတို့ကိုတတ်တာမဟုတ်ဘူးသူတို့စီကနေလွတ်အောင်ပြေးနေရတာဥပတင်ရဲ့စကားကြောင့်မောင်မင်းကြောင်သွားပါတယ်လေဘာဟုတ်ပြောတာလဲအဲ့ဒီကောင်တွေကလူမဟုတ်ဘူးလေဘသူ့ကိုကြောက်တာလဲဥပတင်ကလှိုင်ကူရဲ့အစုံဘက်ကိုလက်ညှိုးထိုးပြတယ်အဲ့ဒီမှာတော့အလင်းရောင်တောက်တွေနဲ့အတူလူတစုထိုင်နေတာကိုမြင်လိုက်ရတယ်သူတို့ကရိုးလူတွေမဟုတ်ဘူးသူတို့ရဲ့အသားရည်ကဖြူလျော့နေပြီးမျက်လုံးတွေကတော့မီးခဲလိုနီးရဲနေတယ်ဒါပေမဲ့သူတို့ကအဲ့ဒီသွေးဆုံညတတဝါတွေလိုမဟုတ်ပဲတိမ်မွေ့တဲ့ပုံစံမျိုးရှိနေပါတယ်
ငါတို့အခုနမင်းကြီးနေမြေတွေကိုရောက်လာပြီးမောင်မင်းဥပဒေပြောလိုက်တဲ့အခါမှာတော့လိုင်ကူတဲကလူတွေကသူတို့နှစ်ယောက်ကိုလှည့်ကြည့်လိုက်တယ်သူတို့အားလုံးမျက်နှာမှာအသက်မရှိသလိုခံစားရပြီးတပြိုင်နက်တည်းမှာပဲအဲ့ဒီလိုင်ကူတစ်ခုလုံးကတုန်ခါသွားပါတော့တယ်လိုင်ကူတစ်ခုလုံးကတုန်ခါသွားပြီးတဲ့နောက်မှာတော့နယံတွေပေါ်မှာတွင်းထားတဲ့ရုပ်ထုတွေကတဖြည်းဖြည်းလှုပ်ရှားလာသလိုခံစားလာရပါတယ်ထိုင်နေတဲ့လူတစုကမတ်တရက်လိုက်ကြတဲ့အခါသူတို့ရဲ့ဝိယုံတွေကခုံမုတ်တွေနဲ့အတူရစ်စင်သွားပြီးအောက်ကပေါ်လာတဲ့အယိုးစုတွေကတော့ပိတ်လီနေတဲ့ခန္ဓာကိုယ်တွေပါဒါပေမဲ့သူတို့ရဲ့မျက်လုံးတွေကတော့အသက်ဝင်နေစေအနီရောင်လင်းနှန်းတွေနဲ့အတူဥပတင်တို့ကိုစိုက်ကြည့်နေကြပါတယ်ဦးလေးသူတို့ကဘာလို့ဖို့လုပ်နေရလဲမောင်မင်းကဥပတင်ရဲ့လက်မောင်းကိုစုပ်ကိုင်းရင်းမေးလိုက်ပါတယ်ဥပတင်ကတပြင်းတစ်ချက်ချပြီးသူတို့ကရိုးမတော်ကြီးရဲ့အဆောင်အရှောက်တွေဒါပေမဲ့သူတို့ကအသက်ရှင်တဲ့လူတွေမဟုတ်တော့ဘူးလွန်ခဲ့တဲ့နေ့ရာပေါင်းများစွာတည်းကဒီတောထဲမှာပျောက်ဆုံးသွားခဲ့တဲ့မူဆိုးတွေခီးတယ်တွေပဲသူတို့ကဒီလိုင်ကူထဲမှာအသက်ကိုပူဇော်မှသာဒီတောကနေထွက်ခွာခွင့်ရမယ်လို့ယုံကြည်နေကြတာမောင်မင်းကြက်သိမ်းထသွားတယ်အပြင်မှာရှိနေတဲ့သွေးစုံညတရဝါတွေကဒီလိုင်ကူထဲကအယိုးစုတွေကိုကြောက်နေကြတာအဲ့ဒီအယိုးစုတွေကသူတို့ကိုလိုက်ဖမ်းနေတာအခုသူတို့နှစ်ယောက်ကမီးထဲကနေထွက်ပြီးပြာပုံနဲ့တက်တဲ့တိုးဝင်နေသလိုဖြစ်နေပြီရှည်ဆုံးကရိုးစုတစ်ကောင်ကဖြည်းဖြည်းချင်းရှေ့ကိုတိုးလာတယ်သူ့ရဲ့လက်ချောင်းရှည်ကြီးတွေကလက်ထဲမှာတစုံတစ်ခုကိုဆွဲယူနေတယ်လို့ပဲမောင်မင်းငါ့အိတ်ထဲမှာပါတဲ့ရှေးဟောင်းလက်သားကြောကိုထုတ်ပေးဥပတင်ကအတန်တူးတူးနဲ့အမိတ်ပေးလိုက်ပါတယ်မောင်မင်းကအိတ်ထဲကနေအနံ့မွှေးမွှေးထွက်နေတဲ့နန်းသားကြောင်လေးကိုထုတ်ပေးလိုက်ပါတယ်ဥပတင်ကမီးကျစ်နဲ့ချစ်လိုက်တဲ့အခါမီးခိုးငွေတွေကတမဟုတ်ချင်းလိုင်ကူတစ်ခုလုံးကိုဖုံးလွှမ်းသွားပါတယ်ဒူးဆန်းစွာပဲအဲ့ဒီမီးခိုးငွေတွေထိမိတဲ့နေရာမှာအဲ့ဒီအယိုးစုတွေကနာကျင်တဲ့ပုံစံနဲ့နောက်ကိုခြေလမ်းနှင်းငယ်ဆုပ်သွားကြပါတယ်မီးခိုးကသူတို့ဝိညာဉ်တွေကိုခဏတာအေးဆက်သွားစေတယ်အဲ့ဒီအချိန်မှာငါတို့နောက်ခက်ကအပေါက်ကနေထွက်ပြေးရမယ်ဥပတင်ကမောင်မင်းကိုဆွဲခေါ်ပြီးလိုင်ကူရဲ့အနောက်ဘက်အမောင်ဆုံးနေရာကိုပြေးဝင်သွားကြတယ်အဲ့ဒီနောက်မှာတော့အလင်းရောင်နှဲငယ်ဝင်လာတဲ့မြေအောက်လမ်းကြောင်းတစ်ခုရှိနေတယ်သူတို့အဲ့ဒီလမ်းကြောင်းအတိုင်းအသက်ရှူမောအောင်ပြေးလာခဲ့ကြတယ်လမ်းရဲ့အဆုံးမှာတော့သူတို့ရွာနောက်ဘက်တောင်ဆောင်ကိုရောက်ရှိသွားပါတယ်အပြင်ဘက်မှာတော့နက်နက်မိုးတောက်ရောက်နေပြီတောအုပ်ကြီးကနေရောင်ကြီးနွေးနွေးလေးအောက်မှာအေးချမ်းနေသလိုပဲသူတို့နှစ်ယောက်တောင်ဆောင်ကနေရွာကိုလှည့်ကြည့်ပဲအမြန်ဆုံးပြေးဆင်းလာကြတယ်ရွာရဲ့အဝယ်ဝရောက်ခါနီးမှာတော့သူတို့နှစ်ယောက်လုံးမောပန်းလို့လဲကျသွားတယ်ရွာသားတွေကသူတို့ကိုတွေ့ပြီးဝိုင်းအောင်လာကြတယ်ဟေးဥပဒေမောင်မင်းဘလို့ဖြစ်တာလဲကြောက်နေတာတစ်ဖက်ရှိပြီလေဥပဒေကရွာလူကြီးရဲ့လက်ကိုတင်းတင်းဆုပ်ကရင်အမောတကောပြောလိုက်တယ်ရွာလူကြီးရုံးမတော်တဲ့ကိုမသွားကြနဲ့တော့ရုံးမတော်ကအခုဆိုရင်လူနေတဲ့နေရာမဟုတ်တော့ဘူးအဲ့ဒီမှာအကုန်လုံးပြောင်းလဲပုံပြီးမောင်မင်းကရွာဘက်ကိုပြန်လှည့်ကြည့်လိုက်တယ်တောင်တန်းကြီးတွေကအရင်လိုပဲစိမ့်ဆူနေပြီးခံညားနေပေမဲ့သူ့မျက်လုံးထဲမှာတော့အဲ့ဒီတောင်တန်းကြီးတွေရဲ့အတွင်းပိုင်းမှာသစုံတစ်ခုကသူ့ကိုပြန်ကြည့်နေတယ်လို့ပဲအဲ့ဒါကတော့ပိတ်ဆုပ်ညတတဝါတွေကရွာနားထိပါလာတော့မှလားသူမသိတော့ပါဘူးအခုလိုမျိုးဇလန်းလေးကိုအဆုံးထိနားဆင်ပေးတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်နောက်တင်ဆက်ပေးမယ့်ဇလန်းတွေအတွက်လည်းကျွန်တော်ရဲ့ channel လေးကို like and follow လုပ်ထားပေးဖို့တောင်းဆိုအပ်ပါတယ်အားလုံးပဲတာယာပျော်ရွှင်သောနေ့ရက်လေးဖြစ်ပါစေ။
ဟ